อาเนมุวีอาร์เวิลด์วีอาร์เดมาร์ဒီဆရာဒီ2012မှာလဲပေါ့เนาะဆရာဒီစီသူဘွဲအချင်းချင်းခံခဲ့ရပုံလေးရယ်ပြီးတော့ဆရာဒီလော်ရယ်အမှာပေါ့เนาะဆရာအနေနဲ့ဘာဝင်ဖြစ်ခဲ့ပုံလေးကိုလဲပြောပြပေးပါအောင်ဆရာမင်းဆရာကင်ဆာမဖြစ်ခင်မှာပဲဒီဆရာတပည့်နှစ်ယောက်ပေါ့เนาะဒီမင်းအောင်ထွန်းနဲ့တမောမှာမင်းအောင်ထွန်းနဲ့တီတာလင်းနဲ့ဒီမင်းတယောက်ကဆရာ35မှာတင်နေတော့သူကဆရာတပည့်တွေပေါ့ဆရာအဲ့ဒီမှာ filmmaking တင်တာပေါ့အဲ့ဒီမှာသူတို့ဆရာကိုနည်းနည်းလေးလေးစားကြည့်နေတာရှိမှာပေါ့လေအဲ့ဒီမှာဆရာကအဲ့ဒီmovie တောက်တွေပါလေပြောနေတဲ့အချိန်မှာဆရာစီကိုလာပြီးတော့ကြောင်းထောင်နေတယ်တဲ့ဆိုတော့မထောင်နဲ့လို့ဆရာပြောပါတယ်ဘာလို့ကြောင်းထောင်တာစီးပွားရေးလုပ်မှာမဟုတ်ဘူးကွာနော်အဲတကယ်ကုသိုလ်လုပ်မှာဖြစ်တယ်မိုးနဲ့လှုပ်ချင်တယ်ဆိုတော့အနည်းတော့ငါတော့ပြောတာမများလို့ဆိုတော့အဲ2012 February လာမှာဆရာဒီကြောင်းကြီးကိုစတီထောင်ခဲ့ကြတာပေါ့နော်အဲ့ဒီအချိန်မှာပဲဒီစီသူဘွဲရပါတယ်စီသူဘွဲကတော့သူပြီးတာเสียรู้ชอบเสียมะรู้ว่าเสียตะจั่วชอบอ่ะเลยปัญญาหมูตู้อ่ะตู้ไปกินโนไปดาบาไปกินโนไปรออยู่อ่ะบ่ดาบาตะจั่วตู้จ๋าไม่ซิอ๋อตัวเราออต้ายหมี่ด้วยยกชินเนี่ยอโจปุภิยลุส่งเนี่ยด้วยดิสุโชยมาเลยซอเลยจีน่าอ่ะบ่อ๋องาต้ายหมี่ด้วยงายกชินเนี่ยงาดาอโจปุลงงาหลุดเลยตู้รอตัดมัดเลยซะก้องเลยโกดเสียพี่ดิสาจี้ไดดิที่ช่องท้าเลยได้ตีอ่ะบาเลยเสียโหไอ้จองนี่แหละตั้วปะไปบ่าวเสียดิตีจีนเนี่ยปัดไปนะงาตีคุณน่ะဆောင်တဲ့ရွှေစုရတဲ့ခါမှာဆောင်တဲ့ရွှေဆောင်အမွေတစ်ခုပြေးတော့ကောင်းတယ်ဆိုတော့ဘာလဲဆိုတော့ तू ဟာပညာကိုတည်ရွာယူမသွားကြီးရဲ့သူ့ရဲ့ဆောင်ကတိတ်ကောက်နေမယ်ပညာကိုတည်ရွာယူမသွားကြီးဆရာစားဆိုတာဆရာတော့မရှိဘူးဆရာပညာမှန်တယ်ဆရာတည်ရမှန်တယ်ဆရာအကုန်ပြီးရမှာပဲဆောင်မစာအုပ်တွေဆရာနိုင်ငံခြားရောင်းစာအုပ်ဝယ်တယ်ဗီဒီယိုခွေတွေဝယ်တာများတယ်စာအုပ်တွေအများကြီးစုတယ်ဆရာအဲ့ဒီစာအုပ်တွေလည်းဟိုရင်းကိုလှူလိုက်တယ်အမျိုးသားရင်ကျုံနဲ့အမျိုးပြန်တက်ကတူလှူလိုက်တယ်စာအုပ်အုပ်မြားတော့ရှိတော့ဘောနော်နိုင်ငံခြားစာအုပ်တွေပေါ့ဒီလိုပဲဆရာမစုတာလည်းဟောထူတယ်ရောမဂဇင်းတွေရောအများကြီးပေါ့နော်စာအုပ်တွေကတော်တော်များတယ်အခုတော့အများကြီးကျန်နေတာပေါ့ဆိုတော့ဟိုဓာတ်အတွက်ဘာကောင်းမလဲလို့ဆိုတော့ကို့ရွာမှာအမိရွာပေါ့တော့ဆရာတို့မွေးခဲ့တဲ့ရွာလေးမှာဘာကျိုးပြနိုင်မလဲကျိုးပြရလေးတခုတော့လုပ်မယ်ဆိုပြီးတော့အဲ့ဒီမှာအဲ့ဒီမတိုင်ခင်တဲ့ဆရာရွာအကြောင်းကိုအဖေမိနာမည်နဲ့ဆရာဒီဒီကကျယ်လေးတွေရှိကျယ်လေးတွေနှစ်ချက်သားပါပေါ့အဲ့ဒါလေးတွေဖြုတ်ရောင်းကျွန်တော်ရဲ့ရတဲ့ပတ်စံကိုအဖေမိနာမည်နဲ့ဆရာဦးထွန်းတော်လားပညာသင်စုဆိုပြီးတော့ဆရာလှူခဲ့ပါတယ်အကြောင်းဆရာရဲ့ငွေတော့နေခဲ့တဲ့အကြောင်းနဲ့လှူတယ်ဆရာရွာအကြောင်းနဲ့လှူတယ်ရွာအကြောင်းကြတော့ကလေးတွေရဲ့ဒီစာချိတိုက်မရှိတော့စာချိတိုက်လုပ်မယ်ဆိုတော့စာချိတိုက်ဆောက်လိုက်တော့အပေါင်းအသင်းတွေကလည်းကောင်းကြတယ်ဆရာအပေါင်းအသင်းတွေကလည်းကုညာတဲ့စာချိတိုက်တွေတိုက်ဖြစ်ပါတယ်ဖြစ်တဲ့အချိန်မှာဆရာဘာစဉ်းစားလဲဆိုတော့ငါဂူတည်ကြံမလို့တော့ဘူးနော်ဆရာသိရင်ဆရာဂူတွေပါလေလုပ်ဆရာမလို့တော့ဘူးဒါလေးတွေ့တော့ခုတော့ဆရာအဲ့ဒီဘူတို့တက်မယ်ဘူရဲပါမယ်စာအုပ်တွေဆရာထည့်တာပါနော်နောက်ကလေးတွေကိုလည်းခုနကလည်းကွန်ပျူတာဒီနည်းပညာတွေပါလေဒီရွာကလေးတွေဆိုနည်းတော့ပုံပြမှုရှိတာဆိုတော့ဆရာပြောတယ်လို့ပဲမိုးရွာရင်ဆရာတို့ရွာသွားခက်အဲ့ဒီအတွက်လည်းဆရာကလေးတွေတော့နည်းနည်းတော့ဟိုဆရာတို့ငွေရတဲ့ဆရာအများကြီးပုံပြတာတော်လာကြတယ်ပါနော်အဲ့ဒီအတွက်ဆရာစာကြည့်တဲ့လေးလုပ်တာ2012ကပဲတင်တယ်ဒီကရကလည်း6နှစ်ပါလို့ရှိသွားတယ်ကဲဆရာပြောဆရာဒီဆရာရဲ့သတ္တမိရောပေါ့နော်ဆရာအနေနဲ့ဒီအမှုပညာအမှုရောဆရာဘယ်လိုမျိုးများလက်ဆင့်ကန့်ခတ်လဲပေါ့ဆရာအင်းအဲ့ဒါတော့ငယ်ငယ်လေးတည်းခိုင်းတာပဲဒါပေမဲ့တကယ်ကြောင့်ဝန်ထဲဆရာကောင်းတာပေါ့ဘာဝန်ထဲဆရာကောင်းလဲဆိုတော့ဆရာလောက်ဒီအမှုပညာလမ်းကြောင်းပေါ်မှာတက်တက်လုံမရှိကြတော့သူကအဒါတော့သူ့ဟာနဲ့သူ့လိုပေါ့နော်အဲ့တော့အဲ့ဒါလေးတခုတော့ဆရာနည်းနည်းလေးဟိုစိတ်ထဲမှာတမျိုးဖြစ်တာပေါ့အဲ့တမျိုးဖြစ်မဲ့တစ်ခါနောက်တစ်ခါဘာနဲ့ဖြေလဲဆိုတော့ဆရာဟိုရင်းရဲ့ဆရာတင်မိုးရဲ့အမေကပြားလေးလို့ပေါ့အမေဆုံးမီဆိုတော့တော့ကြတော့သူဘာလဲပြောဆိုအမေဆုံးမီမဲ့နော်အမေနဲ့တူတဲ့အရွယ်တွေကိုသူအမေလိုသဘောထားပြီးတော့သူအမေမချစ်ခင်ကြည်ညိုသွားမယ်ဆိုတော့သဘောလေးသူကရေးတော့အဲ့ကပြားလေးကိုဆရာသဘောကျအဲ့လိုပဲဆရာတာသမီများကဆရာရဲ့ပြင်ချာကိုအမွေမခံနိုင်ဘူးဆက်ဒီမှာဆရာကြောင်းသားတွေရှိတယ်နောက်တစ်ခါကျအမျိုးသားရင်ကျိုးနဲ့အမျိုးပြင်တက်ကတူကကြောင်းသားတွေရှိတယ်နောက်ရွာကလေးတွေရှိတယ်သူတို့ပဲဆရာရဲ့ဒီမျိုးပြင်ချာဒီအမွေတက်ကိုဆရာကြံပြုပေးမယ်ဆိုတော့စစ်ကူးနဲ့ပဲဆရာဆက်ကိုရက်တူပါဟုတ်ကဲ့ဆရာပြီးတော့ဒီဆရာအကယ်ဒမီအကဲဖြစ်အဖွဲ့မှာလဲပေါ့နော်ဆရာအနေနဲ့တာဝန်ယူထားရလို့သိရပါတယ်ဆရာအဲ့မှာလဲဆရာဘယ်ကဏ္ဍမှာပေါ့နော်ဆရာတာဝန်ယူထားလဲတစ်ချက်ပြောပြပေးပါအောင်ဆရာဆရာတော့ကြားရပါမယ်ကြားဆိုတော့သူတို့ကနေပြီးတော့ဟာဒါရိုက်တာထဲမှာလူတယ်ဆိုဒါရိုက်တာပဲဇာညွန်းထဲမှာလူတယ်ဇာညွန်းထဲမှာပဲလုပ်ပြပါတယ်လ
လုပ်ပြီးတဲ့ခါတော့အများနဲ့ကြည်ပြီးတော့လုပ်ပြီးပါတယ်။နောက်အခင်မပန်နေဦးပြဆိုလည်းရမပန်နေဦးပြပါဘူးဆိုတော့ဆရာတပည့်ကရုပ်ရှင်ရိုင်းရင်ဆရာတပည့်ဇက်ကပါတဲ့အတွက်ဆရာပါတော့မရဘူး။အဲ့ဒါမျိုးပေါ့။ဆရာလည်းဆရာတပည့်ကိုမြန်မြန်ပြောတယ်နည်းနည်းရိုက်ရိုက်နှစ်တန်းရိုက်စမ်းမှာဟာလေ။ဒီနေ့တကယ်ပင်ပန်းနေကြည့်ရတာဒီနေ့ဆိုပို့ဆိုတယ်။ဆိုးတဲ့အခါမှာကားကောင်းလေးတွေကြည့်ရရင်ကောင်းတာပေါ့။တချို့ကားတွေကြတော့လည်းသူတို့ကရိုက်တာကနည်းနည်းပေါ့တာပေါ့နော်။ပတ်စံပဲကြည့်ရပြီးတော့ဟိုဟိုဘယ်လိုခေါ်လဲ။နည်းနည်းပေါ်လုံးတာပေါ့။ဒီလောက်ထိပြေးတဲ့ကိုကွာမင်းတို့ဟိုအထင်သေးရသလားလို့အောင်းမရလောက်အောင်ကိုရိုက်တာတွေရှိတယ်။အဲ့ကြရင်နည်းနည်းစိတ်ထဲမကောင်းဘူး။ဒါမျိုးထထောင်ပြင်နေတာ။ဒါပေမဲ့ထပြန်လို့လည်းမရဘူး။အဲ့တော့မကြည့်ရတာကောင်းတာပေါ့နော်အဲ့ဒါဆရာမဆရာဒီနေ့တော့ဆရာမပါတော့ဘူးပြောစင်ဆရာနည်းနည်းဟိုဝန်သားတာပေါ့နော်အဲ့ကဲပြရတာလည်းမလွယ်ပါဘူးအဲ့ဒါပါအဲ့ဒါဆရာတပည့်တော့နှစ်တိုင်းတော့နင်ပါအောင်ရိုက်ပါဟာဆရာတို့ခေတုန်းကဆိုရင်ပေါ့နော်ဆရာနှီးပညာပိုင်းရရောစက်ပစ္စည်းပိုင်းရရောပေါ့နော်ဆရာအရန်ကိုခက်ခက်ခဲကျက်ကျက်တဲတဲနဲ့ဆရာတို့ရိုက်ကူးခဲ့ရတာပေါ့နော်ဆရာဒီဘက်ခင်မှာဆိုလို့ရှိရင်နှီးပညာရရောအကုန်လုံးပေါ့နော်ဆရာတကားတွေလည်းအကုန်ပွင့်သွားပြီဆိုတဲ့အပေါ်မှာဆရာဒီဘက်ခင်မှာရိုက်ကူးတဲ့ပေါ့နော်စကားတွေကဒီဆရာတို့ခက်ကစကားတွေကိုဘလို့မှကိုပေါ့နော်မမီကြောက်ဆိုတဲ့ဝေဖန်တန်တွေကလည်းအရန်ကိုဆူညံနေရပေါ့ဆရာအဲ့ဒီပုံမှာဆရာရဲ့အမြင်လေးကိုလည်းတစ်ချက်ပြောပြပေးပါအောင်ဆရာဆရာတော့သူတို့ကိုအပြစ်မပြောတော့ပါဘူးဆရာတို့ကောင်းတယ်ဆိုတာလည်းမပြောတော့ပါဘူးပြည်သက်ကပြောတယ်ဆိုရင်လည်းပြည်သက်ခံစားချက်ဆရာတော့တိုက်တွန်းမှုတစ်ခုပဲလုပ်ချင်တယ်ဘာတိုက်တွန်းမှုလုပ်ချင်လဲဆိုတော့စာဖတ်ပါစာဖတ်တဲ့ကောင်မှလည်းဆိုင်းဆရာတွေကတိုက်တွန်းရတော့မှဖြစ်တယ်ခုနလိုပေါ့လေမဆန္ဒတော့လို့ပေါ့လားအကျိုးမျိုးစာပေတွေရေးပါသူတို့လည်းမရေးကြဘူးအဲ့တော့ကိုကိုကိုနိုင်တဲ့ဆိုင်ရေးဆရာမှာပဲကိုကကိုရင်းဖိဖိပြောရမှာပေါ့နော်။အခင်ကရေးကြပါဆိုင်ရေးဆရာတွေကလည်းမနေကြပါနဲ့။နည်းနည်းဒီဇန်တဲ့ပြောရေးကြပါ။နောက်တစ်ခုကလည်းတခါလဲဒီဆရာတို့ရုပ်ရှင်ပညာသည်တွေလည်းစာဖတ်ကြပါ။စာဖတ်လို့မရဘူး။ဆရာတို့ကကြီးပြင်းလာကြရတာဒီမှာခင်းင်းဝတ္ထုမျိုးတွေအဲ့နောက်တစ်ခါကျတော့ခုနကဆရာငင်းကြော်ရဲ့ဝတ္ထုမျိုးတွေစတဲ့အမြင်ပေါ့နော်။ဒီလိုဆရာတွေရဲ့ဆရာမတွေရဲ့ဝတ္ထုတွေနဲ့ကြီးပြင်းလာကြရတာခါကျဟိုကိုကကိုမပြောရမှာမဟုတ်ဘူး။စာဖတ်တဲ့လူတိုင်းလူတိုင်းဆရာလိုစာဖတ်တဲ့လူတိုင်းလူတိုင်းကစိတ်ဓာတ်တွေကနုနုညံ့ညံ့ရှိကြတယ်သူကတွေးတဲ့အခါမှာစာနာစိတ်တွေရှိကြတယ်ဒါဆရာတို့ပင်ကွာတော်တာမဟုတ်ခုနဆရာတို့ကိုပေးလိုက်တဲ့စာအုပ်တွေကနေပြီးတော့ဆရာတို့ကဒါတွေပေးတာအဲ့တော့ဆရာတို့ယဉ်ကျေးမှုအရာရောနော်ဘာဒီရှားပေါ်တော့နော်ရိုးရအရာရောစဉ်းစားလိုက်ရင်ဆရာတို့ကအမြဲတမ်းကိုအတွေးခေါ်စာနာစိတ်ရှိတဲ့လူမျိုးတွေလည်းဖြစ်တယ်နောက်ဟိုနုညံ့တဲ့စိတ်ဓာတ်လည်းရှိတဲ့လူတွေတွေကတော့ခန္ဓာနာမှာအပိုင်မရောက်စေခြင်းပေါ့စက်မှုအာကိုနဲ့နော်လူညာနဲ့အပိုင်ကိုတည်ဆောင်နိုင်အောင်စာနာမျက်ဖတ်ကြပါစာဖတ်တဲ့ခါမှာလည်းဇာတ်ရေးဆရာကောင်းကောင်းဟောဆရာဖတ်ကြပါနော်စီတရားတွေဖတ်နေလို့အဆင်ပြေနေတူတယ်နော်အဲ့ဒါပါပဲအဲ့ဒါပါလို့ဆရာဒီလက်ရှိပေါ့နော်မြမရုပ်ရှင်နဲ့ပတ်သက်လို့လည်းပေါ့နော်ဒီပရိသတ်ကနေမှဝေဖန်မှုတွေကမြင့်တက်နေရပေါ့ဆရာအဲ့မှာလည်းဒီဆရာပရိသတ်တွေရဲ့ပေါ့နော်ဒီမြမရုပ်ရှင်ပေါ့မှာသူတို့ရဲ့မျှော်လင့်ချက်ပေါ့နော်ဆရာသူတို့ရဲ့တောင်းဆိုချက်နဲ့ဒီဘက်မြမရုပ်ရှင်ဘက်ကနေမှဒီဘက်ခေပေါ့နော်ဆရာသူတို့ပြန်ပေးနိုင်တဲ့ဟာကပေါ့နော်ဆရာကွာဟချက်ကဘာများဖြစ်မလဲပေါ့ဆရာပရိသတ်ကလည်းနှစ်ပိုင်းတော့ရှိရတယ်တကယ်နော်ခုနလိုပေါ့လေဟိုတကယ်ကောင်းတဲ့ပိုင်းကိုဥတည်စီခြင်းနဲ့ပရိသတ်ရှိတယ်လို့ပဲခုနဒီထဲမှာပဲဟိုကျင်းနဲ့နေတဲ့ပရိသတ်ကလည်းရှိရတယ်ဒါလေးတွေတော့ဆရာတို့ကတော်တော်စဉ်းစားလိုက်မှတနော်ဒီထဲမှာကျင့်နေနေတဲ့ပြည်သက်ရှိတဲ့အတွက်လည်းဒီထဲကလူတွေလည်းဒါနဲ့ပဲလှုပ်ရှားနေတာရှိတာပေါ့နော်အဲ့တော့တကယ်လို့ပေါ့လေနိုင်ငံတကာနဲ့ဟိုနိုင်ရှင်ပြီးတော့စဉ်းစားမယ်ဆိုရင်တော့ဇာတို့ပြောင်းမကောင်းဘူးဘယ်လိုပြောင်းမကောင်းလဲဆိုတော့နိုင်ငံတကာနဲ့အခွင့်အရေးတိုက်နေတဲ့အတွေ့အခေါ်ရှိတဲ့ရုပ်ရှင်ကာမျိုးတွေလည်းပြုတော့ကောင်းလာပြီဇာဒီခုပြီးခဲ့တဲ့ Academy ကိုပဲပါဝင်ပေါ့နော်ဆရာခုနောက်ပိုင်းမှာဆိုလို့ရှိရင်လူငယ်ဒါရိုက်တာလေးတွေပေါ့နော်ဆရာဒီပရိသတ်လက်ခံတဲ့လူငယ်ဒါရိုက်တာလေးတွေပေါ်ပေါက်လာတယ်ပေါ့အဲ့ဒီပုံမှာပေါ့နော်ဆရာဒီဆရာရဲ့အမြင်လေးပေါ့နောက်တစ်ခုကဒီဟာဒီလိုမျိုးလူငယ်မျိုးဆက်သစ်တွေပေါ့နော်ပေါ်ထွက်လာတဲ့အပေါ်မှာမြန်မာရုပ်ရှင်လောကအနေနဲ့ဘယ်လိုမျိုးကြိုးဆိုတင်လဲဆိုတာလေးတစ်ချက်ပြောပြပေးပါအောင်ဆရာခုနကတော့စကားပဲပြန်ကောက်ရမယ်ထင်တယ်ဆရာတို့ခုနကဟိုအိုင်ဒီယာတော့အရေးကြီးတာပေါ့နော်အိုင်ဒီယာရဲ့ theme နဲ့ပေါ့နော်ပြီးရည်ရချက်ကလေးတွေဒါလေးတွေတော့ကောင်းမှုလိုးလာတာပေါ့နော်အာမနေ့ကပဲဆရာတို့ဟိုပေါ်လူဟိုဥရိမာသူတည်နာစာရန်ဖတ်ပွဲတခုမှာဆရာတွေ့ရတာခုနကလူကြီးနဲ့လူငယ်ကိစ္စလေးတွေပေါ့နော်ဟိုဒီနေ့တင် जा ရေးစနစ်နဲ့ပတ်သက်ပြီးတော့ပြောရသွားတင် जा ရေးစနစ်မှာအတကီကျောင်းသားလူငယ်ဗဟုပြုပြီးတော့တင် जा ရမယ်ဆရာဗဟုပြုတင် जा လာမျိုးမဟုတ်ဘူးဆိုတဲ့အခါမှာနည်းလေးတွေပေါ့လေအတွေးလေးတွေပေါ့အရင်တုန်းကဆရာဗဟုပြုကမှားသလားဆရာဗဟုပြုပြီးတော့တင်သွားတဲ့ဆရာကြီးကညံ့လူလားဆိုတဲ့ဟာလေးဆရာကြားလိုက်ရတဲ့အခါကျတော့နှစ်ဖက်တော့မျှတွေ့ရတယ်ချင်းနော်ဆရာတို့ကလည်းဟိုဆရာဆရာကြီးရဲ့နိနာနေပြပေါ့နော်ဟိုပေါ်ဟိုညင်းစရာတင်းစရာကြားစရာပေါ့နော်အဲ့ဒါလေးတွေပုံမှာမတူဘူးတော့မော်ဒီဖိုင်လုပ်ကြတာပေါ့
အဲ့တော့လူငယ်တွေကတက်လာမယ်တက်လာတဲ့ခါမှာလူငယ်တွေကိုအရေးကြီးတာပါဆိုတော့အတွေးခေါ်ကောင်းမှုအရေးကြီးတယ်အဲ့ဒီအတွေးခေါ်နဲ့တာလေနော်ဒီရုပ်ရှင်လောကထွက်တက်လို့မဖြစ်ဘူးနော်ဒီပညာအရဆိုတော့ဆရာတို့နိုင်ငံတကာကိုရှင်းလို့မရဘူးနိုင်ငံတကာသိလို့တက်နေတယ်အဲ့တော့ဒီဘက်ကစစ်ကူးညာရင့်တန်ဖို့ရဲ့ခုနဒီအတွေးခေါ်တွေပေါ့နော်ဒါလေးတွေနဲ့နောက်ကိုယ့်ရဲ့ရိုးရာကိုပြသနိုင်မှုနဲ့ဆရာတို့ကကဘာကိုတိုးမှရတယ်ဆရာကတော့ဘာပဲဖြစ်ဖြစ်နိုင်ငံတကာကိုတိုးစီချင်တာပေါ့နော်လူငယ်တွေဟာအရေးကြီးလာပြီလူငယ်တွေဟာဒီပြည်တွင်းမှာလည်းခုနကတခြားရုပ်ရှင်ကားတွေကိုခုခံနိုင်တဲ့အင်အားတွေလိုနိုင်ငံတကာကိုလည်းတိုးနိုင်တဲ့အင်အားတွေလိုဆရုစီမှာလည်း channel တွေမှာခုတိုးနေပါလေဟုတ်လားဘာရှိရယူရီးယားကားတွေလာမယ်ဖိလစ်ပင်းကားတွေလာမယ်အများကြီးပဲဆရာတို့ကားတွေပဲပါတော့တိုးတယ်မရှိသေးဘူးကားတိုးလေးတွေပဲကိုပြန်မွေးဒီပြန်မွေးစုရတယ်ဆိုတော့တော့ရှိသေးတယ်သူများနိုင်ငံ channel မှာစီးပွားဖြစ်channel မှာမဝင်နိုင်လေဘူးသူများကဆရာတို့စီဝင်နေလို့အဲ့ဒါကိုလည်းဆရာတို့ကခုကအားရှိအောင်လုပ်နေရမယ်နောက်တစ်ခုကလည်းတခါဟိုဘက်မှာလည်းသွားပြီးတော့ဒီတခြားနိုင်ငံတွေကခုံရင်တက်ရမယ်အဲ့ဒါတို့ကလည်းလူငယ်တွေကလွဲပြီးဆရာတို့သွားပြီးမရတော့ဘူးဆရာတို့ကတော့သွားတယ်အဲ့တော့လူငယ်တွေကအဲ့ဒီလိုအတွေးစိတ်တတ်နေအဲ့ဒီလိုတတိမျိုးနဲ့အဲရုပ်ရှင်ကိုဒီတဲ့ဒီပုံပြီးကောင်းအောင်ဆောင်ရင်းပေးကြပါလို့ဆရာကမိသားစုခင်ဗျနောက်နာကလူငယ်တွေပေါ့နော်ဆရာနဲ့ဒီဆရာအမှုပညာတွေဘလို့လက်ဆင့်ကမ်းသွားမလဲနဲ့ပြီးတော့ဆရာဒီရုပ်ရှင်ဆရာချစ်မြတ်နေရပေါ့နော်ဒီအမှုပညာအတွက်ပေါ့ဆရာနေနေပေါ့နော်ဘလို့ရည်ရွယ်ချက်မျိုးတွေနဲ့ဆက်လက်လှုပ်ဆောင်သွားမလဲဆိုတာလေးတွေပြောပြပေးပါအောင်လှုပ်တော့လှုပ်နေအောင်လေဒီမှာလည်းသင်းနေရပေါ့နော်ကလေးတွေသေးတယ်လားပဲသင်းတဲ့အခါမင်းသားမင်းသမီးဖြစ်ချင်တဲ့အတွက်များ making ကို affirm making ကိုပဲလှုပ်ချင်တယ်ဆိုတာနေတာပေါ့နော်နောက်တစ်ခုကလည်းဆရာခုနကပြောလို့ဆရာပြောလဲပြောသွားဟလားဆောက်အုပ်နေရလောက်ဆရာမှာတခါဆရာဘဝတလျှောက်ပေါ့နော်အဲ့ဒီမှာဝဲခဲ့တာကြီးလည်းရှိတယ်တချို့ကလေတိုးခဲ့တာတွေကြီးလည်းရှိတယ်နော်စာအုပ်တွေတော်တော်များများပေါ့အဲ့ဒီတော်တော်များများကတော့အုပ်နေရာတော့လှူလိုက်တယ်အခုအဲ့ဒီကကျောင်းသား200မှဖတ်ရလားဆိုတော့ဆရာဆိုတယ်မကောင်းတော့ဘူးဖတ်အောင်တော့ခုဆရာလုပ်နေပြီဖတ်အောင်လုပ်နေပြီဆိုတော့ဒီထက်ကဘယ်လိုဟာလဲကိုကိုးကားပြီးတော့ရေးပါဘာညာဒီလိုမျိုးလေးတော့ဆရာကနည်းကြာစားနေပေါ့မဖတ်ဖတ်အောင်လုပ်မယ်မကြည့်ကြည့်အောင်လုပ်မယ်နော်အဲ့ဒီမှာဟိုနောက်အဲ့ဒီ CD တွေလည်းလှူထားပေါ့နော်work like sexy เนาะဒါကြီးလည်းလူတာပါကလေးတွေဟာကိုယ်နိုင်ငံကိုချစ်ကိုယ်မျိုးကိုချစ်เนาะစပတ်ကြမယ်လေးလာကြမယ်ရုပ်ရှင်သမားတွေကရုပ်ရှင်အကြောင်းကိုလေးလာမယ်ပုံစံတိုင်းမှာပြောနေဟိုကောင်မနဲ့ဟိုကောင်နဲ့ဘာဖြစ်တာရမစဉ်းစားနေတာရတူတူဒါတွေကလူမှုရေးတွေဟုတ်တယ်ရေးကြည့်တာကဆရာပြောတာတို့ရုပ်ရှင်ကိုဘယ်လိုတွေ့တဲ့အောင်သူဆောင်ကျင်းရမလဲဆိုတာမျိုးပေါ့เนาะဒါလေးတွေပဲဆရာတိုက်တွန်းနေတာပါဆရာလည်းတတ်နိုင်တယ်များတော့ပြီးတော့ခဲ့မှာပါပြီးတော့ခဲ့မှာခုနဆရာအောင်သိပြောသလိုပေါ့ဟုတ်လားပါရတယ်ပြင်းဟောတရားရင်းပါကောင်းတယ်သမီးစီရောက်တာအဲ့စကနော်သမီးလေးလည်းမှတ်တာနော်တိတ်တံမှုရှိတာနော်လက်ဆင့်ကံသွားမယ်ဆရာဝတ်တော်တဲ့လူတွေကိုဆရာတို့ကထုတ်ဖော်ပြရမှာနော်ဟုတ်ကဲ့ပါဆရာဒါရိုက်တာကြည်စိုးထွန်းကတော့အမှုပညာနဲ့ပတ်သက်လို့သူတက်ကျွမ်းသမျှပညာရက်တွေကိုလူငယ်မျိုးဆက်တွေအတွက်ဆရာစားမချန်လက်ဆင့်ကံပေးလို့သူနိုင်ငံချစ်စိတ်ကိုအခြေခံရင်မြမရုပ်ရှင်တိုးတက်မယ်လို့လက်ခံယုံကြည်ထားပြီးပညာကိုတေးရွာယူမသွားလို့သူတူဦးလည်းဖြစ်ပါတယ်